အားလုံးမင်္ဂလာပါတော့ဒီ Windows 8ကိုအသုံးပြုတဲ့ညီကောင်မောင်နှမများအတွက်ပေါ့နော်user account control ပိတ်တဲ့နည်းလမ်းတွေနောက်ပြီးတော့ဒီ Firewall ပေါ့နော် Firewall ပိတ်တဲ့နည်းလမ်းတွေကိုဒီဗီဒီယိုသင်ခန်းစာထဲမှာပြပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့က Start button ထဲကိုဝင်ပါတယ်ဝင်ပြီးရင်ဒီနေရာမှာဆိုရင် Control Panel ဆိုတာရှိပါတယ်ပုံမှန်အပြင်ဆိုရင်တော့ဒါ Windows 8ပေါ့နော် Windows 8ဆိုရင်ကျွန်တော်တို့က Windows 8ကို Windows 7 style ပုံစံမျိုးအသုံးပြုတာပေါ့နော်ဒါအဲ့ဒီနေရာမှာဒီ Control Panel ဆိုတာရှိပါတယ်နော် Control Panel ဒီ Control Panel ကိုတစ်ချက်နှိပ်လိုက်ပါတချို့နေရာတွေမှာကြတော့တော့ဒီ desktop ပေါ်မှာလည်းတောလို့ရတာပေါ့နော်ဥပမာဒီလိုမျိုးမဟုတ်ဘဲနဲ့ဒီ desktop ပေါ်မှာရှိနေတဲ့ control panel ကို double click နှိပ်လို့ရှိရင်လည်းဒီတိုင်းဝင်နော်အဲ့ဒီမှာကျွန်တော်တို့အလုပ်လုပ်ပေးရမယ့်ဟာဒီတင်ရင်းစာထဲမှာဒီ Windows Firewall ရဲ့နောက်ပြီးတော့ဒီနေရာမှာဆိုရင် Windows Defender ရဲ့ user account ရဲ့ဒီသုံးခုကိုကျွန်တော်တို့ကတစ်ခုချင်းစီလေ့လာတော့မှာဖြစ်ပါတယ် user account ကိုအရင်ဆုံးနှိပ်လိုက်ပါတယ် user account ဒီမှာကြားလာပြီပေါ့နော်ကဲ user account ကြားလာလို့ရှိရင်ဒီနေရာမှာဒီဘက်မှာဆိုရင်ဘာလို့ရှိလဲဆိုတော့ change your account name နောက်ပြီးတော့ change your account type manage another account change user account control setting ထဲဝင်ပါတယ်change user account control setting ပေါ့နော် UAC ပေါ့နော်ဒါကတော့ Windows 8 သမားအတွက်ဖြစ်ပါတယ် Windows 10ကတော့တခြားပုံစံနဲ့တော့ပြရမှာပေါ့နော်ဒါမဲ့ concept အနေထားကြတော့ Windows 10ကိုပဲသုံး Windows 8ကိုပဲသုံးversion တစ်ခုကိုတည်တော့လို့ရှိရင်နောက် version တစ်ခုကိုသုံးတဲ့တော့မှာဖြစ်ပါတယ် user account control ကိုဘာကြောင့်ပေးရလဲဆိုတော့ကျွန်တော်တို့software တွေမောင်းတဲ့အခါမှာသူကnotify လုပ်ခိုင်းရ notify ဆိုတာဒီ software မောင်းမယ်ဆိုရင်တခုခု make changes လုပ်မလားအဲ့လိုမျိုးပေါ့နော်သူမဲတဲ့မဲခွင်းတွေကိုသူက automatic ကိုကြော်လို့တော့မယ်နောက်မမဲတော့ဘူးပေါ့နော်အဲ့လိုမျိုးလုပ်စီရှင်နေဆိုရင်အပေါ်မှာဆိုရင်တော့ always notify ဖြစ်တယ်ဒါကတော့ notify မဲတဲ့ခါလေးမဲတယ်မမဲတဲ့ခါလေးမမဲဘူးဒါဆိုရင်တော့မသေးချတော့ဘူးဒါကတော့လုံးဝမမေ့တော့ဘူးเนาะ not recommended လားဒီလိုမျိုးမလုပ်ပါနဲ့လားအဲ့လိုမျိုးလေးသူက recommended တော့မပေးဘူးတကယ်လို့ကျွန်တော်တို့က Windows အစ်စ်ကို Microsoft company ကနေထုတ်တဲ့ Windows အစ်စ်ကိုအသုံးပြုမယ်ဆိုရင်တော့ဒီကောင်လုံးစရာမလိုဘူးပေါ့နော်မြန်မာနိုင်ငံမှာကြတော့ Windows အစ်စ်ကမဝယ်နိုင်တဲ့အတွက်ကျွန်တော်တို့တွေ Windows copy တွေနဲ့အသုံးပြုနေရတယ် copy တွေနဲ့အသုံးပြုနေရတဲ့အခါကျတော့internet တွေရှိပြီးတော့အသုံးပြုလို့ရှိရင်သူကတခါတည်းဒါဒီ copy ယူပြီးတော့လုပ်နေဆိုတဲ့အကြောင်းအရာလေးတွေကိုသူတည်တော့ရဆိုရင် Windows ကိုတခါတည်းဒုက္ခဖြစ်စေတာပေါ့နော်internet မသုံးဘူးဆိုရင်တော့ပြဿနာမရှိဘူးပေါ့နော်ကြည့်တာဆိုရင် internet သုံးမဲ့လူတွေနောက်ပြီးတော့တခြားဒီပေါ့နော်ကျွန်တော်ဒီ software တွေမောင်းတဲ့အခါမှာတခါတည်းတန်းမောင်းလို့ရတဲ့ပုံစံမျိုးတွေလုပ်စီလုပ်သိချင်တယ်ဆိုရင်တန်းမောင်းလို့ရတဲ့အနေအထားကိုလိုချင်တယ်ဆိုရင် never notify ကိုကျွန်တော်တို့ switch up ပေးလိုက်ပေါ့နော်ပြီးရင် okay ပေးလိုက်ပြီးရင် yes နော်ကြည့်တာဆိုရင်ဒီပိတ်တော့ပြီပေါ့နော်ဒါသူ software တွေပါတယ်မောင်းတဲ့အခါမှာသူမပြောတော့ဘူးမမေးတော့ဘူးပေါ့နော်ကြည့်တာအဲ့ဒါ user account control ကိုပိတ်လိုက်တာပေါ့နော် never notify လို့ notify မမေ့တော့ဘူးပေါ့နော်ကြည့်နောက်ထပ်တစ်ခုကဒီ Windows Defender နော် Windows Defender ကိုဝင်လိုက်တယ်နော် Windows Defender ကလည်းသူက internet တွေရှိလို့ရှိရင်တော့ဒါဒီမှာကတော့ outdoor day ဖြစ်နေပြီပေါ့နော် outdoor day ဆိုတာကတော့ဒီကောင်ကျွန်တော်တို့က update လုပ်ပေးရမှာပေါ့နော် internet ရှိလို့ရှိရင်သူ့ကို update လုပ်ပေးလိုက်လို့ရှိရင်ဒီကောင်ကအလုပ်လုပ်တယ်ပုံဒီအနေထားမှာဆိုရင်တော့သူက Windows Defender ကအလုံးမလုပ်တော့နော်ဘာဖြစ်လို့ဆိုတော့သူက
auto-right ဖြစ်နေပြီပေါ့နော်မှာ second option မှာ3မျိုးရှိတယ် quick ရှိမှန် full ရှိမှန် custom နော်ဒါကြတော့ auto-right ဖြစ်နေတဲ့အတွက်သူကအလုံးမလို့တော့ setting တွေကိုဝင်လို့မရဘူး update definition နဲ့ update လုပ်ပါတယ်ဒါကတော့ internet ရှိထားမှာ update လုပ်လို့ရအောင်ပေါ့နော် home ရှိမှန် update ရှိမှန် history ဝင်လို့မရဘူး setting နဲ့ပြင်ချင်လို့မရဘူးနော်ဒါကတော့ auto-right ဖြစ်နေတဲ့အတွက်သူကအနည်းဆုံးတစ်ပတ်တစ်ခါတစ်လားတစ်ခါလောက်ကို update လုပ်ပေးရတယ်အဲ့လိုမျိုးဆိုရင်တော့ကျွန်တော်တို့ဒီကောင် setting ထဲမှာပြန်ဝင်ရှင်ပြီးတော့အသုံးပြုလို့ကိုမလိုချင်လို့ရှိရင်ပိတ်ထားလို့ရတယ်အဲ့လိုမျိုးပေါ့နော် real time protection offload ထားတယ်နော် real time protection offload ထားတယ်အကယ်၍ဒီနေရာမှာ on ဖြစ်နေမှဆိုရင်ပေါ့နော်ကို software တွေပါတယ်မောင်းလို့ရှိရင်ဒီ crack file တွေ patch file တွေကိုသူကစားပလိုက်တာပေါ့နော်ပြောမယ်ဆိုရင် Windows Defender ဘာနဲ့တူလဲဆိုတော့ဒီ antivirus software နဲ့တူတယ် virus ကာကွယ်တဲ့ software နဲ့တူတာပေါ့နော်real time protection က off ဖြစ်နေတယ်ကိုလိုအပ်လို့ရှိရင် on လုပ်ထားမယ်ကို software တွေပါတယ်မောင်းတော့မယ်ဆိုရင်တော့ off လုပ်ထားပေးလိုက်ပေါ့နော်ပြီးရင်ပြန်ပြီးတော့ computer ကို on လုပ်ထားပေးတာပို့ပြီးတော့ကောင်းပါတယ် antivirus တခြား software တွေထည့်စရာမလိုတော့ဘူးပေါ့နော်သူကတခါတည်း Windows 8 ရဲ့ Windows 10 မှာကျတော့ Windows Defender ပါလာပြီဒါမှမဟုတ်ကျွန်တော်တို့အမြဲတမ်းကို update လုပ်ပေးမှဒါလည်းသူ့ကိုအသုံးပြုလို့ရမှာဖြစ်ပါတယ်ကောင်းပါတယ်ဒီကောင်လေးနော်ဒါတော့ဆိုရင်ဒီကောင်လေးကိုပိတ်လိုက်မယ်နောက်ထပ်တစ်ဆင့်ကိုသွားမှာကအခုပထမအနေနဲ့ user control ကိုပိတ်မယ်နောက်ပြီးတော့ Windows Defender ကို off လုပ်မယ်အခုက Firewall Windows Firewall ကို off လုပ်မယ်နော်prepaid network တွေချိန်တဲ့အခါမှာကျွန်တော်တို့ဒီ Microsoft company ကနေတခါတည်းသူတည်တော့တာပေါ့နော်အဲ့လိုမျိုးဆိုရင်ဒီWindows ကိုသူကခိုးသုံးနေဆိုတဲ့အခါကျတော့အဲ့လိုမျိုးတွေသူတို့ကဒီ computer Windows ကိုဖျက်ဆီးပလိုက်တာပေါ့နော်ခိုးသုံးတယ်ဆိုတော့အဲ့လိုမျိုးတွေဖြစ်နိုင်တယ်ကဲအဲ့ဒါကိုကျွန်တော်တို့ကအခုဆိုရင်အမှန်ရှင်းပေးထားတယ် prepaid network ကအမှန်ရှင်းထားတယ် gas or public network ကလည်းအမှန်ရှင်းထားတယ်အဲ့နှစ်ခုကိုကျွန်တော်တို့က off လုပ်ပေးရအောင်နော်အဲ့နေရာမှာဒီဘက်မှာဒီဘယ်ဖက်နားမှာရှင်းနေတယ် change notification setting နောက်ပြီးတော့ turn Windows Firewall on or off restore default advanced setting troubleshoot my network ဆိုပြီးတော့ဒီစာသားလေးတွေတစ်တန်းနှစ်တန်းသုံးတန်းလေးတန်းပါလာမယ်အဲ့နေရာမှာကျွန်တော်တို့က turn Windows Firewall on or off ကိုနေပေးရမယ်ကဲအခုချိန်မှာကြတော့ဒီဘက်မှာကြည့်လိုက်ပါအစိမ်းရောင်လေးပေါ်နေတယ်အဲ့ဒါ on လုပ်ထားတဲ့အတွက်ပါအဲ့ဒါကိုကျွန်တော်တို့ကဒီမှာ turn off Windows Firewall ဆိုပြီးတော့Windows Firewall ကိုကျွန်တော်တို့ကပိတ်ပေးလိုက်မယ်သူကတော့ not recommended လုပ်ထားတယ်နော် not recommended ဆိုတာသူကမပိတ်စေချင်တဲ့အဓိပ္ပာယ်ရှိတယ်ဒါမှကျွန်တော်တို့ကပိတ်လိုက်လို့ရှိရင်တော့ internet တွေပါတယ်သုံးလို့ရခါမှာဒီ Windows ကို Microsoft Corporation ငါမကြည့်နိုင်တော့ဘူးပေါ့နော် data ကိုလည်းအဲ့ဒီတိုင်းပါပဲturn off Windows Firewall ကိုအမှန်ရှိပြလိုက်နော် Windows Firewall blocks a new app ဒီကောင်ကိုလည်းကျွန်တော်တို့ကဖြုတ်လိုက်မယ်နော်notify me when Windows Firewall blocks a new app မလို့နော်ဒီကောင်လေးဒီလိုပါပဲကိုကဖြုတ်ချင်တယ်ဆိုရင်ဒီကောင်လေးဖြုတ်ထားလိုက်ဒီတိုင်းပဲကျွန်တော်နော် turn off Windows Firewall not recommended turn off Windows Firewall not recommended ဒီနှစ်ခုလုံးကိုကျွန်တော်တို့က off လုပ်ပေးလိုက်မယ်ပိတ်ပေးလိုက်မယ်နော်ပြီးရင် okay နေပေးလိုက်နော်ကြည့်တာဆိုရင်အစိမ်းရောင်ကနေကြက်ချစ်ခဲလေးဖြစ်သွားတယ်သူကတော့ recommended မပေးပါဘူးမလုပ်ခိုင်းဘူးပေါ့နော်ဒါမဲ့ကိုရအနေနဲ့ off လုပ်ပေးထားတာပို့ပြီးတော့လုံခြုံမှုရှိတာပေါ့နော်ဒီ Windows ကိုဆက်လက်ပြီးတော့အသုံးပြုနေလို့ရတယ်တရားမဝင်Windows အနေနဲ့ဒီလိုမျိုးပေါ့နော်Windows Firewall can help prevent hacker ဘာကြောင့်ကျွန်တော်တို့တွေဒီ Firewall ကို on ထားပေးရလဲဆိုတော့ prevent တားမြစ်ရ hacker တွေစီကနေပြီးတော့ကျွန်တော်တို့ကတားမြစ်နိုင်အောင်အတွက်ဆိုပြီးတော့ဒီ Windows ကို on လုပ်ထား Firewall ကို on လုပ်ထားတယ်ဆိုတော့အဲ့ခါလေးတော်တော်နဲ့မဝင်နိုင်ဘူးပေါ့နော်ဒါမဲ့ကျွန်တော်တို့ Microsoft company ကသူကရောင်းတဲ့ software တွေဖြစ်တဲ့အတွက်
ဒီ window ကလည်းကိုကဝေသုံးထားတယ်ဆိုတော့ပြဿနာမရှိဘူးပေါ့နော် copy အနေနဲ့ပဲသုံးထားတယ်ဆိုတော့ပြဿနာရှိတယ်အဲကြောင့်မို့ကျွန်တော်တို့ဒီ firewall Windows firewall ကိုပိတ်ပေးရတာဖြစ်ပါတယ်ကြည့်တာဆိုရင်တော့ Windows firewall ပိတ်တဲ့နည်းစနစ်ကိုလည်းရတော့ပြီပေါ့နော်နောက်ပြီးတော့ Windows Defender ကို on off လုပ်ဖက်ပုံစံမျိုးလေးရတော့ပြီ user account ကိုလည်းပိတ်တက်တော့ပြီဆိုတော့ဒီ firewall ရဲ့ Windows Defender ရဲ့ user account ရဲ့ဒီ control panel တရားတွေ3ခုကိုနားလည်လိမ့်မယ်လို့ထင်ပါတယ်ကြည့်တာဆိုရင်တော့ဒီတင်ခန်းစာကတော့ဒီလောက်